โอเคအဲ့တော့ကျွန်တော်တို့ဒီဗီဒီယိုမှာဆက်ပြီးလေ့လာမယ့်အကြောင်းအရာဘာလဲဆိုတော့ဒီ public access မရှိတဲ့ public ကနေမှ SSH နဲ့လှမ်းပြီးတော့ login ဝင်လို့မရပဲမရတဲ့ SSH ကနေလှမ်းပြီး manage လုပ်လို့မရတဲ့ VM တွေကိုကျွန်တော်တို့ကဘယ်လို manage လုပ်ရမလဲဆိုတဲ့အကြောင်းဆက်ပြီးတော့လေ့လာကြည့်မယ် right အဲ့တော့ပထမဦးဆုံးကျွန်တော်တို့ဗီဒီယိုမှာလေ့လာခဲ့တာဒီ Azure Patient Host ကြောင်းသိတော့ပြီပြီးပါလို့ရှင်ဒီ Jam Server ကြောင်းသိတော့ပြီ right အဲ့တော့နောက်ထပ်တနည်းအနေနဲ့ကျွန်တော်တို့ဘာလုပ်မလဲဆိုတော့ကျွန်တော်တို့က VPN Remote Access VPN နဲ့လှမ်းပြီးတော့ login ဝင်မယ် right အဲ့တော့အဲ့ဒီဟာကိုကျွန်တော်နည်းနည်းလေးရှင်းပြမယ်သူ architecture အရဘယ်လိုဖြစ်ပါမလဲဆိုတော့သူဒီလိုမျိုးဖြစ်ပါလိမ့်မယ်အဲ့တော့ကျွန်တော် subnet တစ်ခုအရင်ဆုံးခွဲလိုက်မယ်ခွဲပြီးတော့လို့ရှိရင်ဒီကောင်ကို maybe ထားပါတော့100 okay 100.1 ဆိုရယ် IP address တစ်ခုထားလိုက် right အဲ့တော့ဒီ server တွေဒီကျွန်တော်တို့က public access မရှိဘူး right public access မရှိတဲ့ server တွေ right အဲ့တော့ 100.1 ဆိုကျွန်တော် network တစ်ခုခွဲလိုက်မယ်ခွဲပြီးတော့လို့ရှိရင်ခွဲပြီးတော့ပြီဆိုလို့ရှိရင်ဒီတဲမှာကျွန်တော်တို့ဘာ time နဲ့ဆိုတော့ဒီတဲမှာကျွန်တော် VPN server တစ်လုံးconfiguration online right ဒီဟာဒီ VPN server တစ်ခုဖြစ်လိုက်မယ်အဲ့တော့ဒီ VPN server ဒီဘာလုပ်ဖို့လဲဆိုတော့ remote VPN server အနေနဲ့ configuration လုပ်လိုက်မယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီအရင်ဆုံးကျွန်တော်တို့ access ဝင်မဲ့လူတွေကဒီ SSH နေပါလှမ်းပြီးဝင်မဲ့လူတွေကဟုတ်ကဲ့ DVPN ကိုလှမ်းပြီး connect လုပ်လိုက်ရမယ်။ Okay internet ကနေလာတဲ့လူတွေဒီကျွန်တော် DVPN server ကိုလှမ်းပြီး connect လုပ်လိုက်ရမယ်။လုပ်လိုက်လို့ရှိရင် Okay ဒီလိုဖြစ်မယ်။သူ architecture ရ Okay ကာက VPN ပေါ့public ကလာတဲ့လူတွေကဒီ public access ရှိတဲ့လူတွေကဒီ VPN server ကိုချိတ်လိုက်ပြီးဆိုတော့ DV VPN server ကိုလှမ်းပြီးတော့ VPN service တစ်ခုနဲ့လှမ်းပြီး connect လုပ်လိုက်ပြီးဆိုတော့ဒါတော့ဘာဖြစ်သွားမလဲဆိုတော့ IP address တွေဒီမှာရှိတဲ့ဥပမာဆိုပါစို့ဒီကောင်ဒီ 191.100.0 ဆိုပါစို့နော်ဒီကောင်ဒီ 100.0 ဆိုပါစို့နော်ဒါဆိုလို့ရှိရင်သူက 100.network ထဲမှာကိုရဲ့ဒီ private ip address ကြီးက 100.9 တခုဖြစ်သွားလိမ့်မယ် right ဟုတ်ဥပမာထားပါတော့ကျွန်တော်တို့ကကျွန်တော်ဒီ internet သုံးနေတယ် right internet သုံးနေဆိုပေမဲ့ကျွန်တော်တို့ကဒီ internet ကနေမှာကျွန်တော် dvpn server ကိုလှမ်းပြီး connect လုပ်လိုက်ပြီဆိုတာနဲ့သူက 191.100.9 နဲ့ပေးထားတာဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ရဲ့ private ip address ကြီးအကုန်လုံးဒီ 100.9 တခုဖြစ်နေဖြစ်သွားလိမ့်မယ်ဟေးဒါ remote access vpn လို့ခေါ်တယ်နော် 100.9 ဖြစ်သွားလိမ့်မယ်ဖြစ်သွားပြီဆိုတာနဲ့ကျွန်တော်တို့ဒီကျွန်တော်တို့ရဲ့ network ဒီကျွန်တော်တို့ရဲ့ computer ဒီ 100.9 ဖြစ်သွားတာဖြစ်တဲ့အတွက်ကြောင့်ဒီမှာရှိတဲ့ 5 တွေဒါ 1.5 တွေ 2.5 တွေဒီ network တွေကိုကျွန်တော်လှမ်းပြီး connect လုပ်လို့ရလိမ့်မယ် right ဆိုတော့ဒီဘောကျွန်တော်တို့ဒီ 100 network ထဲမှာတစ်ခုအပါဝင်ဖြစ်သွားတယ် 100 network ထဲမှာဝင်သုံးနေတဲ့ပုံစံမျိုးဖြစ်သွားလိမ့်မယ် okay အဲ့တော့အရင်ဆုံးကျွန်တော်တို့လေ့လာကြည့်အောင် right အဲ့တော့ကျွန်တော်ဒီ video မှာအရင်ဆုံးကျွန်တော်ဘာအကြောင်းပြနေလဲဆိုတော့ VPN server တစ်ခုဘယ်လိုမျိုး create လုပ်ရမလဲဆိုတော့ပြမယ် okay အဲ့တော့ကျွန်တော်ဘာလုပ်မလဲဆိုတော့ Microsoft Azure မှာဆိုလို့ရှိရင်ကျွန်တော်တို့ကရွေးချယ်စရာနှစ်မျိုးရှိတယ်တစ်မျိုးကဘာလဲဆိုတော့VPN server okay ကျွန်တော် server တစ်လုံးယူလိုက်မယ်ဒီ OS Linux or Microsoft Titan နဲ့ယူလို့ရတယ်ပြီးသွားလို့ရှိရင်ဒီပေါ်မှာကျွန်တော်တို့က VPN service တွေတွင်တော့ okay အဲ့လိုမှမဟုတ်ဘဲနဲ့ Azure မှာဆိုလို့ရှိရင်သူ့ရဲ့ဒီ pack ဒီ VPN package ပါပြီးသား installation လုပ်ပြီးသား service တွေရှိတယ် right အဲ့ဒီခါလေးယူသုံးလို့ရတယ် okay ဒီနေရာမှာကျွန်တော်အလုပ်ချုပ်ခံပြီးတော့ကျွန်တော် server တစ်လုံးယူယူပြီးတော့အဲ့ server ထဲမှာ package တွေအစားဆုံးကျွန်တော် installation မလုပ်တော့ဘူး right သူယူပြီးသူရှိပြီးသား server တွေရှိတယ်ဟဲ့သူ install ဒီ package installation လုပ်ပြီးသား server ရှိတယ်။အဲအဲ့ထက်မှကျွန်တော်ယူသုံးလိုက်မယ်။ဟုတ်ပြီ။အဲ့တော့resource group okay ကျွန်တော် vnet ကိုအရင်ဆုံးပတ်ကြည့်လိုက်မယ်။ vnet ထဲမှာကျွန်တော် network တစ်ခုနည်းနည်းသက်ခွဲလိုက်မယ်။ my vnet အဲ့တော့ network ဒီဘယ်လောက်ခွဲမလဲဆိုတော့ 100.0 ဆိုတဲ့ network တစ်ခုခွဲလိုက်မယ်။ address space subnet subnet ဒီကောင်ကို VPN subnet လို့ကျွန်တော်နာမည်ပေးလိုက်မယ်။100.0 ဟင် save ဒါဆိုလို့ရှိရင်ကျွန်တော်တို့ 100.0 network တစ်ခုဝင်လာလိမ့်မယ် right 100.0 ရောက်လာပြီ okay အဲ့ဆိုအဲ့ဒီ100.0 ဆိုတဲ့ဒီ subnet ထဲမှာကျွန်တော်တို့က VPN တစ်ခု create လုပ်လိုက်မယ်ဒါဆိုလို့ရှိရင် resource group my rg ထဲမှာပဲထားမယ်ပြောလို့ရှိရင် VM name အဲ့တော့ VPN SR
VPN SRV လို့ကျွန်တော်နာမည်ပေးလိုက်မယ်။ Okay ကြိုက်တဲ့နာမည်ပေးလို့ရတယ်။ ECS2 မှာပဲထားမယ်။အဲ့တော့ဒီမှာ image နေရာမှာကျွန်တော်တို့ကပုံမှန်အဖြစ်ဆိုရင်ကျွန်တော် testing လုပ်ဖို့တဲ့ GPU တွေပါကျွန်တော်ရွှေ့ခဲ့တယ်။ Okay အခုကျွန်တော်ဒါတွေမရွေးတော့မရွေးတော့ဘဲနဲ့သူ့ရဲ့ package ဒီ VPN package ပါပြီးသား installation လုပ်ပြီးသား server တွေရှိတယ်။ Okay အဲ့တော့ see your image Okay ဒီရောက်ပြီဆိုလို့ရှိရင်ကျွန်တော်ဒီမှာရှာကြည့်လိုက် open VPN ဒါဆိုလို့ရှိရင်ကျွန်တော် open VPN server ကိုကျွန်တော်တုံးမယ်။ Okay open VPN ဒီမှာ select ရပြီနော် Okay size ကိုကျွန်တော်ဒီတိုင်းပဲထားလိုက်မယ် password တက်မှတ်လိုက် password နဲ့ဝင်ပါအမ်ပြောလို့ရှိရင် disk တွေပါကျွန်တော်ဘာမှမထည့်တော့ဘူး networking မှာပါ Okay networking မှာ subnet 01နေရာမှာကျွန်တော် VPN subnet ကိုယူလိုက်မယ်ပြောလို့ရှိရင် Okay ဒါပဲနော်ကျွန်တော်မထည့်တော့ဘူး VPN create Okay ပြောလို့ရှိရင်ကျွန်တော် create လုပ်လိုက် Okay installation ပြီးသွားပြီဆိုလို့ရှိရင်ကျွန်တော် go to resource ကိုသွားလိုက်ဟဲ့သွားလိုက်လို့ရှိရင်ကျွန်တော် public IP တွေ့လိမ့်မယ်ပြီးရင်သူအလုပ်လုပ်တဲ့ subnet ဒီ my VPN နဲ့မှ my VNet ဆိုတဲ့ network ထဲမှာ my VPN ဆိုတဲ့ VPN subnet ဆိုတဲ့ subnet ထဲမှာလုပ်လို့ရ right okay ကျွန်တော်ဒီကောင် connect လုပ်လိုက်မယ so ကျွန်တော် oh sorry okay ရပြီအဲဆိုလို့ရှိရင်ကျွန်တော် installation စပြီးတော့လုပ်လို့ရပြီအဲ့တော့ yes ပြလိုက်okay သူကကျွန်တော်တို့စီကသူက agreement down နေ right အဲ့တော့ကျွန်တော် yes ပြမှာရမယ်ဒီကောင် no ပြလိုက်တယ်ဆိုတော့ဘာမှဆက်ပြီးလုပ်လို့ရမှာမဟုတ်ဘူး okay yes interface okay အဲ့တော့ဒီ configuration တွေကတော့ကျွန်တော်တစ်ခုချင်းကျွန်တော်လာပြီးမရှင်းပြရတော့ဘူးလေကျွန်တော်ဒီ VPN server installation ကြောင့်ကျွန်တော်ပြပြနေတာမဟုတ်ဘူးအဓိကဒီ cloud computing ကြောင့် nature ကိုကျွန်တော်ပြပြနေတာ okay အဲ့တော့အချိန်ရမှကိုယ်ကလည်းကိုယ်ဖတ်ကြည့်လိုက်ကြတော့နော်အခုဒီကောင်တွေကတော့ကျွန်တော် 443 default yes ပါမယ် DNS ကိုလည်းကျွန်တော် yes ပေးလိုက်မယ် DB internet DB yes open VPN admin UI ကိုလည်းဖွင့်ပေးလိုက်မယ်ပြီးတော့ရှင် activation key နောက်မှထည့်မယ် okay အဲ့ဒါလို့ရှိရင်ကျွန်တော်တို့ installation က setup ကပြီးသွားပြီ okay အဲ့တော့ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့ဒီမှာရှိတဲ့ admin UI နဲ့ client UI ဆိုပြီးသူကနှစ်ခုထွက်လာတယ် right အဲ့တော့ဘာလုပ်မလဲဆိုတော့ကျွန်တော်အခုဒီ open vpn ဆိုတဲ့ user တို့ဒီမှာရှိပြီးသားဗျာအဲ့ open vpn ဆိုတဲ့ user ရဲ့ username ကိုကျွန်တော်သိတယ် password ကိုကျွန်တော်မသိဘူး right အဲ့တော့ password ကိုကျွန်တော် reset ချပြီးလို့ရတယ်အဲ့တော့ password open vpn အဲ့တော့ password ကျွန်တော်သိပါတယ်ဒီ open vpn ဆိုရှူစာက password သိပါပဲဒီ user ကဘာလုပ်ဖို့လဲဆိုတော့ဒီမှာရှိတဲ့ client UI နဲ့ admin UI တွေဝင်ဖို့အတွက် right အဲ့တော့ဒီဟာကိုကျွန်တော် copy ကူးလိုက်မယ်ပြီးသွားလို့ရှိရင်ထည့်လိုက် okay privacy error okay ရတယ်ကျွန်တော်ဒီ risk ကိုရှူမှရမယ် okay ဒါဆိုလို့ရှိရင်ကျွန်တော် admin UI နဲ့ရောက်သွားပြီ username ဒီ open vpn password ကကျွန်တော်ခုနက reset ချခဲ့တဲ့ password okay ဒါဆိုလို့ရှိရင် admin UI agree ပြီးရင်ကျွန်တော်တို့ client UI ကိုဝင်လိုက်မယ် client UI data right ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ manage လုပ်လို့ရတဲ့ဟာတွေရှိတယ်ဒီမှာ network setting တွေ VPN setting တွေ web user တွေပညာတွေကျွန်တော်အများကြီးမဲ့ဒီမှာလုပ်လို့ရတယ်အာကိုယ်နေကိုဆက်ပြီးတော့ click ကြည့်လိုက်တော့ right okay ဒါက client UI open VPN sorry နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီဟာကဘာလုပ်တာလဲဆိုတော့ဒီ software ကို download ဆွဲရတာဒီက download ဆွဲလို့လည်းရတယ်ကျွန်တော်အပြင်တပ်ပါဒီကနေ download ဆွဲလို့လည်းရတယ် okay တိုက်တဲ့နေရာ download ဆွဲလို့ရတယ် right အဲ့တော့ tools တွေ documentation တွေ configuration တွေဒီမှာနေကျွန်တော်တို့ browser ကနေမှအများကြီးလုပ်လို့ရတယ် okay log report တွေပါကျွန်တော်တို့ဒီမှာကြည့်လို့လည်းရတယ် right okay အဲ့တော့ VPN installation လုပ်ပြီးသွားပြီဆိုတော့ဒီ setup လည်းလုပ်ပြီးသွားပြီကျွန်တော်တို့နောက် video ကြာလို့ရှင့် VPN အလုပ်လုပ်ပုံနဲ့ဒီ open VPN sorry VPN ကိုကျွန်တော်ဘယ်လို connect လုပ်မလဲလုပ်လိုက်လို့ရှင့်သူရဲ့ changes တွေကျွန်တော်ဘာတွေရှိမလဲဆိုတာကိုအလုပ်လုပ်ပုံတွေကျွန်တော်တို့နည်းနည်းတဖြည်းဖြည်းချင်းတွေလေ့လာကြည့်အောင် right ကျေးဇူးများကြီးတင်ပါတယ်အားသလို့ရှင့်ကျွန်တော်တို့နောက်ထပ် video ကြာမှတွေ့ရပါတော့